ဒီနေ့တော့ဦးပြပြအသစ်ထွက်လာတဲ့ CV5 Pro လေးကိုကြည့်လိုက်ရအောင်များဒီ CV series တွေကမိန်းကလေးတွေကို target ထားတဲ့ဖုန်းလေးတွေဖြစ်တာကြောင့်တခြားဖုန်းတွေနဲ့ရှင်ရင်ပေါ်ပေါ်ပါလှလှပပလေးတွေဖြစ်ပါတယ်အဲ့လိုပေါ်ပါဖို့အတွက်လည်းအထက်က battery size ကို short ထားရတာကြောင့်ပြန်မြ mAh ထက်ပိုပြီးနည်းနေလေးရှိပါတယ်ဒါပေမဲ့ဒီ CV5 Pro မှာတော့အဲ့လိုမဟုတ်တော့ပါဘူး battery နည်းပညာတွေတိုးတက်လာတာနဲ့အမျှဒီဖုန်းမှာဆိုရင် 6000 mAh ထိထည့်သွင်းပေးထားပါတယ်ဖုန်းကလည်း CV4 တုန်းက size လောက်ပဲရှိတာကို battery ကတိုးတက်လာတာပါ68 watt charger နဲ့အားပြန်သွင်းနိုင်မှာဖြစ်ပြီးတော့3ညကနေ90ရာခိုင်နှုန်းကို20မိနစ်နဲ့အားပြန်သွင်းနိုင်မှာဖြစ်ပါတယ်။အားနည်းတဲ့အချက်ကတော့ဒီဖုန်းမှာ official IP rating မပါပါဘူး။ညာဘက်မှာ power ခလုံးနဲ့ volume ခလုံးအပေါ်နဲ့ဘယ်ဘက်မှာတော့ဘာမှမတွေ့ရပဲအောက်ဘက်မှာ mic speaker SIM tray နဲ့ USB 2 Type C ပေါက်တွေတွေ့ရပါတယ်။ metal frame နဲ့ဖြစ်ပြီးတော့အထူကတော့ 9.5 mm ပဲရှိပါတယ်။အနောက်ဘက်ကတော့ glass နဲ့ဖြစ်ပြီးတော့လက်ပွေရမထင်ပါဘူး။အနောက်ဘက်က flat ဆိုပေမဲ့ဒီအရှိ display ကတော့အပေါ်အောက်ဘေးအကုန် curve ဖြစ်ပါတယ်။တော့ဒီလိုပုံစံမျိုးမမြင်မှုသေးပါဘူး။ screen က 6.55 လက်မှာ 1.5K resolution 120Hz refresh rate AMOLED display နဲ့ဖြစ်ပြီးတော့ HDR brightness 3200 nits ထိရပါတယ်။ဒီစီးလုံးပုံစံ notch လေးမှာပါတဲ့ selfie camera ကတော့ CV4 Pro ကလို့ dual camera မဟုတ်တော့ပေမဲ့လည်းတိုးတက်လာတယ်လို့ပြောလို့ရပါတယ်။အရင်က32 megapixel ကနေ50 megapixel wide lens ထည့်ပေးထားပါတယ်။ selfie quality ကတော့တော်တော်လေးကောင်းပါတယ်။ skin tone တွေပိုတိကျပြီးအသေးစိတ်ထွက်သလို50 megapixel sensor ဖြစ်တဲ့အတွက်အလင်းအားနည်းတဲ့အချိန်မှာတော့ noise တွေတိတ်မထားပဲ selfie ပုံကောင်းလေးတွေရိုက်ကူးနိုင်မှာဖြစ်ပါတယ်။ကင်မရာကတော်တော်လေးလဲ wide ဖြစ်ပါတယ်။ခုလို 0.8 setting ကိုရွေးပြီးတော့ group selfie လေးတွေလည်းရိုက်ကူးနိုင်မှာဖြစ်ပါတယ်။ video မှာဆိုရင်လည်း Xiaomi ရဲ့ teleprompter function လေးနဲ့ကိုပြောချင်တာလေးတွေကိုသူကပြပေးမယ်။ video ကိုလည်း 4K 60fps auto focus နဲ့ဆိုတော့ဒါ vlog တွေပါရိုက်ဖို့အတွက်လည်းတော်တော်လေးအဆင်ပြေတဲ့ဖုန်းလို့ပြောလို့ရပါတယ်။နောက်ဘက်ကင်မရာကတော့ CV4 Pro က setup အတိုင်းပဲဖြစ်ပါတယ်။ Leica lens တွေသုံးထားပြီးတော့ကင်မရာ design ပိုင်းမှာတော့ flash me ကဘေးဘက်ကိုရောက်သွားပါတယ်။ floating lens တွေတက်ထားတော့အနီးကပ်ကိုမှ telephoto ရိုက်လို့ရမယ်။ 12 megapixel ultra wide lens ကတော့အကောင်းဆုံးဆိုတာမျိုးမဟုတ်ပေမဲ့အဆင်ပြေတယ်ထည့်ပါတယ်။အယောင်တွေကတော့လုံးဝထက်တူမကြတာမျိုးလေးတွေရှိတယ်။ main camera 50 megapixel light fusion 800 sensor ကတော့တကယ်ကိုစွမ်းဆောင်ရည်မြင့်မားတဲ့ကင်မရာပဲဖြစ်ပါတယ်။ f1.6 lens ကိုသုံးထားတော့အလင်းများများဖက်နိုင်တဲ့အတွက်ညာဘက်ဒီမှာတော့ပုံလေးတွေအဆင်ပြေတယ်။ camera interface အသစ်ကလည်းသုံးရတာမိုက်တယ် AI နဲ့နောက်ခံတွေပြောင်းနိုင်မယ်မျက်နှာမူရာတွေပြောင်းနိုင်မယ်။နောက်ထပ် performance ဘိုင်းမှာတော့ Snapdragon 8S Gen 4ကိုသုံးထားပြီးတော့ thread test တွေမှာလည်း stability score 74% အထိရတော့တော်တော်လေးအဆင်ပြေတယ်။ thermal management လည်းပိုကောင်းလာတယ်။ဒီနေ့ဈေးကတော့19သိန်းဝန်းကျင်နဲ့ကောင်းပုံမှာဝယ်ယူနိုင်ပါပြီ။ CV4 Pro ကလည်းထွက်ခါစား19သိန်း30ဝန်းကျင်ဆိုပေမဲ့အခုဆိုရင်14သိန်းဝန်းကျင်ထိကျသွားပါတယ်။မပြောချင်တာမိတ်ဆွေကြည့်နေတဲ့အချိန်မှာဈေးပြောင်းသွားနိုင်ပါပြီ။အဲ့တော့ပေါက်ဈေးကိုသိချင်တယ်ဆိုရင်တော့ page မှာနေ့စဉ်တင်ပေးတဲ့ update price list မှာကြည့်လို့ရတယ်လို့အခုပြထားတဲ့ဖုန်းတွေကိုဆက်ပြီးတော့လည်းစုံစမ်းနိုင်ပါတယ်။အဲ့တော့ brand new ဖုန်းတွေကိုပစ္စည်းမှန်ဈေးမှန်ဝန်ဆောင်မှုကောင်းကောင်းနဲ့ဝယ်ယူနိုင်မှုအတွက်အကောင်းမွန်လာခဲ့ဖို့ဖိတ်ခေါ်လိုက်ပါတယ်ခင်ဗျာ။